ဒီညတော့ retro music ညလေးပါအားလုံးပဲအကောင်းဆုံးဖြော်ပြခဲ့ကြပါတယ်ဟုတ်ကျွန်တော်လည်းဒီနေ့အကောင်းဆုံးဖြော်ပြခဲ့ပါတယ်ဒါပေမဲ့အခုချိန်တည်းအောင်စိတ်တွေအရင်လှုပ်ရှားနေတော့မှာပဲတစ်ခါမှဒီမျိုးစင်မမဆိုတာမကဘူးပါဘူးအာဘုံဒီစရနဲ့ပတ်သက်ပြီးတော့တကားတော်တည်တယ်ဒီစရနဲ့ပတ်သက်ပြီးတော့အားအမွေရှိပါတယ်ဒါပေမဲ့ကျွန်တော်လိုရင်းတဲ့အပိုင်းတွေအများကြီးရှာပါသေးတယ်ကျွန်တော် music နဲ့ပတ်သက်ပြီးတော့ကျွန်တော်ထပ်ပြီးလေ့လာမယ့်ဟာတွေပြီးတော့ဒီလိုမျိုးလုံးလုံးချာချာနဲ့ကျွန်တော်ဘယ်လိုဆိုရမလဲဆိုတော့ထပ်ပြီးတော့ကျွန်တော်လေ့လာဖို့လိုပါသေးတယ်။အဲပြီးတော့ဒီညမှာအကောင်လုံးကလည်းအကောင်လုံးကောင်းကြပါတယ်။အကောင်လုံးအကောင်းဆုံးလည်းအထွေထွေရတဲ့အတွက်အကောင်လုံးအားပေးကြပါလို့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့